ดีตัวลายเยอะเลยปัจจุบันดาวซิลูดูมาเบรกอุลุไม่ยากเอาเนาะเราดีชาเว้ยไอ้เด็กจังอารมณ์อะเนาะยงจีเจ้ากูแข่งกันมาเนี่ยเนาะยงจีเจ้ากูแข่งกันมาท้าพี่ตัวลายยี่ปีเลยเนาะอันนั้นจะยี่ผู้ไปรู้ว่าเลยเนาะอารมณ์เนาะไอ้คนไหนไม่สุดเลยเนาะยงจีเจ้าเนี่ยเว้ยจะรู้ว่าเดี๋ยวจบยังมาวะมันในเดียร์เล่ไม่ใช่บ่าวเนาะมันในเดียร์เล่ไม่ใช่บ่าวจะรู้ในกูในมาวะเนาะตัวเราเลยไปแค่ๆอีกรอบมีอะไรใช่ไหมที่รู้แค่ๆเดียวจะรู้อารมณ์เจ้าพี่ตัวอ่ะไม่บ่เนาะดีตัวบ่าวเลยไอ้เรื่องการจะรอตัวนี้เดี๋ยวยังใช้บัวเนี่ยคุณท่านในนากุลบ่าเนาะคุณท่านในเนี่ยประกันเดียวป่าวเองมาเป็นดูดีเป็นรู้แบบพี่ๆเนาะกูท่านในนากุลบ่าเนี่ยวิโยกูดาวเจ็บบัวเลยว่ะเนาะไอ้เรื่องตัวนี้อ่ะชื่อเสียตัวนี้มาบ่าวเลยไอ้เจ้าเนาะบัวเนี่ยเนาะไอ้เนาะโอ้จันทร์รู้เสียบีจูด้านนี้บัวเลยว่ะเนาะไอ้เนาะดีนั่งไงอาซีเนี่ยเป็นตัวพี่เนาะนั่งไงต้องได้เฉลี่ยตัวพี่กูอยากทำตัวพี่มันลุกชิมูป้าจังเลยสุดเลยเลยสินี่ท่ากันเนาะชิวทุ่นนี่ชิวทุ่นนี่แม่เลยบาลีพี่แม่สุดแล้วจันทร์รู้ชิ้นชิ้นเล่นมีมาเลยตัวเราเลยไปเชียงบีอาลีเชียงลีเชียวลีพี่นี่แม่ใจดำอยู่ลีสิเดเนาะดูดีเนี่ยสิเดมาเนาะวิวาดามกุ้ยเลยพี่ตานาลีเลยสิเดดาริกาเชียงอันนี้ส่งเชียงไปก่อนมาบ้างเนาะติดมันจากเชียงโดดมาปูวิโดปีนี้เชียงชาเลยเนาะยิงวินดีโปลามาบ้างเนาะติดมันจากเชียงโดดมาปูมุทิชาเลยยิงวินดีโปลามาเนาะเต็งยูรีเต็งเมรีเรื่องตัวมาเนาะลามินีทัวลามาสุดเลยเนาะแต่อีจันตัววิโดมีเชียงตัวมาบ้างเนาะเต็งยูเรื่องลามินีบ่แต่ก็ตัวพงในเองแต่ก็ตัวพงในอุตุลุยว่ามาสิเนาะไอ้เนาะเต็งนี่กินเสียงวิโยลามินทัวลาเลยค่ะไหมอีจันตัวมาบ่เนาะไอ้เนาะล้อเดี๋ยวมูไนนี่ทันเนาะเต็งนี่อะเมย์วิโยยาร้อมลูเชงน้อมลูพี่นี่จะได้ด่าลิมาเนาะไอ้เนาะขณะที่สร้างเลยจำไหมเนาะขณะที่สร้างเลยจำลูเชงเนาะเต็งนี่กินเสียงเนี่ยเนาะเอางี้มีอยู่ด้วยอะไรมาเนาะไอ้เนาะสิ่งที่ยังท้าบ้ามันในที่อาจารย์มุชิวดาวเวททับยันเดลเลียบจะมาเลยเนาะไอ้เนาะดิจักอะไรมาฉันรู้ด้วยยี่จีตรงอาคุณนี่อ่ะพี่ตุลุเว้ฉันรู้จะมาอย่ายี่จีเลยเนาะจะมาอย่าฉันรู้ว่าไปเซมูรีวูเนาะเทิดทาร์เลยไอจีจะลงพี่เดเนาะจะมาอีอันนี้เลยสุดละก็ดีจีอ่ะยูนีรับพี่เดลุเล็กขนาดนั้นพี่ตุลุว่าบีเนาะไอ้เนาะฉันรู้ด้วยยี่จีอ่ะจะมาอย่ายี่จีเอ็นมันเด็กอ่ะเนาะแล้วพี่ตุลุมาพี่มาเลยนั่งไงยาเยี่ยมจีโต้บ่ยาน้ำมันติดกันนั่งไงยาเยี่ยมจีโต้บ่นั่งไงยาเราคุณอาลูบาลเลสุรุษีน้ำมันติดบ่เนาะนั่งไงยาเราพิจารณาอารมณ์นั่งไงพิจารณาตอนนั้นนั่งไงนั่งไงพิจารณาอารมณ์พี่เลยพี่มิดาดูพิจารณาอารมณ์พี่เลยชิดมีพิจารณาอารมณ์ลู่ไรลู่ไรเนี่ยพิจารณาเนี่ยชิดมีพิจารณาอารมณ์อ่ะนั่งไงยานั่งไงยาน้ำมันติดบ่นั่งไงตอนนั้นนั่งไงเนี่ยพิจารณาอารมณ์อ่ะพี่เลยต้องมาพี่เลยทุกอย่างเยี่ยมจีโต้บ่จะมาอีพี่เลยเนาะทุกอย่างเยเราดูเยอะว่าเลยคลีดีเป็นยาอีพีเลยเนาะไอ้ข้าจะเราเนาะไอ้เราจะมาอีเดปัตตาบีโดเนาะจันว่าดีจะมาเอาในในบุญเดปัตตาบีโดตั้งแต่เดือนมีนาจันว่าบุญตุลาลีดูเสบีโดยาวอีตัวแบบเนาะไอ้ข้าจะเราเราคนนี้ไม่ยาวตัวอีเลยมันดีอยู่ไอ้เราจะมาอีอะเนาะอันเดชีเย่เนาะอันเดชีเย่เนาะอันเดชีจีจังเดียเนาะจำมาจีจังเดียตาลีบูจันโอติบูรุเร่ไอ้เราตอนนี้อยากพิจารณาเทมาเนาะจำมาบูสุราบาลเลยการใช้อุดูฮารามยาตาบูสุรากูจันโอว่าบูสุราพิจารณาไอ้เราจันโอรู้ว่าการใช้อุดูฮารามีเนาะอูมยาตาบูด้วยเนาะฮารามยาตาบูด้วยซาตากูเนาะซาตาในปัตตาบีโดเนาะติชาสันติชาซาตาบูรุเร่อุดูมยาตาบูด้วยบูเอี้ยเนี่ยปัตตวิโยตติชาจาเนาะโหเต็งๆมีนิไทมุรู้เลยสิทธิ์เนี่ยปัตตวิโยเลยเนาะสิทธิ์ญาตาผู้อุตกะเลยเนาะคุณน่ะโลภะโทสะโมหะนี่ช่อภิโยตีละตมะนี่เนี่ยเนาะนี่เนี่ยเอาจู้ซ้าผู้รู้เลยเนาะไอ้หลุมอยู่เยอะท่าเลยเออแล้วกลูเนี่ยขันธากูเนี่ยปัตตပြီးတော့เนาะကျွန်တော်ဆက်ပြီးတော့ติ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 ได้จาลีนี่ကျွန်တော်တို့ရှင်းပြไปပါมั้ยเนาะไอ้ခါကျတော့ติชาจาเน่ๆชันๆซึ้งซ้ามั้ยဆိုလို့ရှင်เนาะတကယ်တကယ်น่ะลูยาที่
หัวบอกดีสิจะมาเมเนาะกูจะมาเมยกไปใส่จะมาเมอาลุงอาเมียตามเมสุรุษีเนาะแต่ก็ชี้เนี่ยไอ้รอเดียร์ทันจีนอาพี่จะมาอีพระเจ้ากองตัวเลยสุราอาลุงติบันติบันนิจจะจะเชิงกับเมเนาะไอ้รอติบันปัญญาก็ติบันปัญญาก็ยังไม่เจอเนาะดุริยาพยาธิเขมเนาะไอ้รอกบ่ายี้มาเนาะญาติอ๋ออุปติดิทุบเปลี่ยนจักเนาะลุจากัญญะพระทခင်เนี่ยแหละขอจักดาบิ่มะตะแกรงจ่าတော့လူတွေကိုကွန်ထရိုးနိုင်တာကတကယ်တော့သိပ္ပံပညာပဲเนาะအသိပ္ပံပညာကတိတိကျကျနဲ့ကိုเนาะတိတိချာချာလူတွေကိုเนาะစကားမပြောရဘဲနဲ့ကွန်ထရိုးလုပ်သွားတာเนาะအဲ့တော့ဒီကနေ့ခင်မှာလဲပဲเนาะအခုဆိုလို့ရှိရင်လာကျွန်တော်တို့เนาะဟိုဗါတယ်ကျွန်တော်ယုံတဲ့ယုံစင်းနေဆိုလို့ရှိရင် fingerprint တွေပေါ်လာတယ်เนาะတခါလဲဒီဟို transparency ခေါ်တာပေါ့เนาะတယောက်နဲ့တယောက်ကြားထဲမှာဟလာဟိုဖုံးကွယ်ထားလို့မရအောင်ပွင့်လင်းမြင်တာမျိုးရဖြစ်လာတယ်အဲ့လိုပွင့်လင်းမြင်တာမျိုးဖြစ်လာတဲ့ CCTV တွေကင်မရာတွေပေါ်လာတယ်အားလုံးကအရာအားလုံးကလုတ်သမျှကန်သမျှအားလုံးကဒို့ဘော်ကြီးမြင်နေရတာเนาะ Facebook ထဲမှာကိုပြောသမျှအားလုံးက recording ကြံနေခဲ့တာလူတိုင်းကဒီလူကဘလို့လူလဲဆိုတာသူပြောတဲ့စကားတွေသူတင်တဲ့ post တွေကိုကြည့်ပြီးတော့ပြောလို့ရနေတာအဲ့ဘာမှဖုံးကွယ်လို့မရဘူးဒီခေတ်ကြီးကเนาะအဲ့လိုဖုံးကွယ်လို့မရတဲ့အခါမှာလူတွေကคุณน่ะดูป่ะบางทีโหม้าได้หาดิตองๆไม่ลุเยอะหรอกซะเลยตริทาจ๋าเลยเนาะคุณน่ะยกตะแต่ fingerprint ဆိုလို့ရှင်ล่ะอ่ะသူအချိန်ဘာပြုလို့နောက်ကြတယ်ဘာညာပြောနေကြမလို့တော့ဦးเนาะကားနောက်ကြလို့ပဲကားကြလို့ပဲနောက်ကြကြမိုးရွာလို့ပဲနောက်ကြကြအញ្ញံထွက်လာလို့ပဲနောက်ကြကြ reset ကစကားပြောတော့ပါလीเนาะ two finger နှိပ်လိုက်တဲ့အချိန်ကရုံရောက်တဲ့အချိန်ပဲဘာမှလူကြီးเนี่ยကြာပြောနေကြအကြောင်းမရှိဘူးเนาะအဲ့တော့เบียร์ဝယ်ပြီးเบียร์ရောင်းစည်းဆိုတာလဲဆော့ဝေးတွေကအကုန်လုံးကပြောနေကြပြီเนาะအဲ့ခါကျတော့တကယ်တော့သိပ္ပံပညာကเนาะလူတွေရဲ့ဂျားထဲမှာဖြစ်တဲ့ပြဿနာတွေကအများကြီးကိုဖြေရှင်းပေးတာလူတွေကိုအမှန်တရားလမ်းကြောင်းကိုရောက်သွားအောင်လဲသိပ္ပံပညာဟုတ်ပေးနေတာဖြစ်တယ်เนาะဒါသာနဲ့ပတ်သက်ပြီးတော့နောက်ပိုင်းကျရင်သိပ္ပံပညာအကြောင်းလဲကျွန်တော်အရှင်းပြဖို့ဂျင်တာလေးအများကြီးရှိတယ်เนาะအဲ့တော့လူတွေအတွက်เนาะဟိုသုံးတန်းသုံးတက်တယ်လို့ပေါ့เนาะသိပ္ပံပညာလူတွေအတွက်ငြင်းချမ်းရာငြင်းချမ်းကြောင်းကိုကြောက်ပုတ်ပြီးနိုင်တဲ့ကိစ္စတခုလည်းဖြစ်တယ်เนาะလူတွေအတွက်ဒုက္ခတွေကိုဖြည့်ရှင်းပေးတဲ့ကိစ္စတခုလည်းဖြစ်တယ်เนาะအလုံးမလို့ရတာကိုအလုံးပင်မနာကိုမပင်မအောင်ပူနေတာကိုအေးအောင်အရာကွန်းတွေပေါ်လာတယ်เนาะအလုံးဆရာမလို့အောင်ဆက်ရုပ်တွေပေါ်လာတယ်เนาะအဲ့လိုမျိုးပေါ့အဲ့တော့လူတွေအတွက်เนาะလူတွေအတွက်ဒုက္ခတော်တော်များများကိုဖြည့်ရှင်းပေးတယ်ကုသိုလ်ကန္တာကိုအပိုင်းစားတွေအထိเนาะအတုတွေလုံလို့ရနှလုံးအတုတွေကိုအချင်းတန်းနေတဲ့လူတွေဆိုအများကြီးဖြစ်နေပြီเนาะဒါတွေကသိပ္ပံပညာရဲ့တုတ်တက်မှုတွေပဲအရန်တက်ပြီးတော့ခမတ်နေရမလို့ခန္ဓာကိုယ်ရဲ့ဗိုက်ထဲမှာဘာတွေဖြစ်လဲဆိုတာအဲ ultra sound နဲ့ရိုက်လို့ရတယ် MRI နဲ့ရိုက်လို့ရတယ်မှန်မြောက်ထည့်ပြီးကြည့်လို့ရတယ်အထိအများကြီးကိုသားသိပ္ပံပညာတွတ်တက်မှုတွေကအများကြီးပဲရှိနော်အဲသိပ္ပံပညာနေရာတိုင်းနေရာတိုင်းမှာနော်အထောက်အကူပြုနေတယ်နော်အဲ့လိုအတိုင်းတားလေးရှိပါတယ်အဲ့တော့ကျမိုင်နဲ့ပတ်သက်ပြီးရောဆက်ပြောဟိုနေ့ကကျွန်တော်ကနော်ဥတုနဲ့ပတ်သက်ပြီးပြောပြတယ်လူတစ်ယောက်ဘာလို့ရေချိုးဖို့လိုတယ်လဲဆိုတာနော်အဲ့တော့ရေချိုးတယ်ဆိုတာเนาะရေချိုးတယ်ဆိုတာဗာလဲဆိုလို့ရှိရင်เนาะခန္ဓာကိုယ်ကိုခန္ဓာကိုယ်ပေါ့ရေပြားပေါ်မှာတင်နေတဲ့အညစ်အကြေးတွေကိုစေကြောပြင်ုံတွေမကပဲနဲ့ခန္ဓာကိုယ်ကိုအပူချိန်ကြီးအောင်မှာညှိပြတဲ့သဘောတရားရှိတယ်เนาะအဲ့ခါကျတော့ကျွန်တော်ခန္ဓာကိုယ်မှာအပူဆုံးနေရာအစာအိမ်ပေါ့เนาะအစာအိမ်ကအပူထုတ်တယ်အစာအိမ်ကအပူထုတ်ပြီးတော့အဲ့ဒီအပူဓာတ်ကိုเนาะကျွန်တော်တို့သွေးရနေပြီးတော့တည်ဆောင်သွားသွေးရနေသွေးရတကူလုံးကိုလေပတ်လာတဲ့ခါမှာသွေးလှက်ပတ်မှုတဲ့အတိုင်းတာအတိုင်းเนาะအပူကသွေးအပူတွေကိုသွေးရနေတည်ဆောင်တော့ခန္ဓာကိုယ်တစ်ခုလုံးကိုဖြန့်ပေးလိုက်တာအဲ့ဒါဖြန့်ပေးပြီမဲ့လဲအစွန်ဖျားရောက်တဲ့နေရာတွေကြတော့ဗျာเนาะဟိုဘဲအားကောင်းတော့ဘူးလားဒါကြောင့်မလက်ဖျားတွေခြေဖျားတွေဆိုတဲ့အပူချိန်ကเนาะခုနအေးဒီခန္ဓာကိုယ်ရဲ့အပူချိန်တဲ့เนาะကိုယ်လုံးဒီနှဲ့ဝါပေါ့အစာအိမ်နဲ့နီးတဲ့နေရာတဲ့အပူချိန်တဲ့နဲတယ်နောက်တစ်ခါလူပဲခန္ဓာကိုယ်ရဲ့အပူချိန်တဲ့ခန္ဓာကိုယ်ရဲ့အပြင်ဘက်ကအပူချိန်တွေကလည်းကွာခြားချက်တွေရှိတယ်เนาะအဲ့လိုကွာခြားချက်တွေရှိတယ်ဒါပါအင်ဂျင်ဝတ်ထားတဲ့နေရာနဲ့အင်ဂျင်ဝတ်ထားတဲ့နေရာလဲအပူချိန်ကွာခြားချက်ရှိတယ်အင်ကြီးကဖုံးထားတဲ့အချိန်မှာအပူချိန်ကအဲ့ထဲမှာနေလုံနေပြီးတော့အင်ကြီးတော့အပေါ်ကနေပြီးတော့အင်ကြီးလက်တို့ဝတ်ထားမယ်ဆိုရင်လက်ပြားတွေခြေပြားတွေကနာလေးနဲ့ဒါလိုက်ထိတွေ့ပြီးတော့အပူဆုံးရှုံးမှုတွေရှိရတဲ့အခါမှာအပူချိန်ကမပြည့်ဘူးအဲ့လိုမပြည့်တဲ့အခါမှာခန္ဓာကိုယ်ထဲမှာပူတဲ့နေရာနဲ့အေးတဲ့နေရာနဲ့နော်ကွာခြားချက်ဖြစ်သွားတဲ့အခါမှာသူ့ရဲ့လျှက်စည်ရဲ့သဘောတရားအရအပူတဲ့နေရာအီလက်ထရွန်နေရာအေးတဲ့နေရာကိုစီးဆင်းသွားတယ်နော်အဲ့ဒါကတော့ကျွန်တော်တို့ဒါအတမအားဖြင့်ဆိုလို့ရှိရင်ဝါယာကျိုးခွေလေးတစ်ခွေကိုနော်ကျဉ်တန်းကျိုးဝါယာလေးတစ်ခွေကိုတစ်ဖက်ကိုဖျောင်းတိုင်နဲ့မီးပူပေးပြီးတစ်ဖက်ကိုရေခဲနဲ့အေးခံမယ်ဆိုအဲ့ကျဉ်တန်းကျိုးထဲမှာလျှက်စစ်စီးတယ် LED မီးလောက်ဆိုထွန့်ကြည့်လို့ရနော်အဲ့လိုပေါ့အဲ့လိုဖြစ်တဲ့အခါကျတော့အပူအေးကွာခြားတဲ့အခါမှာပူတဲ့နေရာနဲ့အေးတဲ့နေရာခြားတော့မှာဗိုးရိအနေနဲ့ကွာသွားတယ်
အဲ့လိုကွာသွားတဲ့အခါမှာလျှက်စီးချောင်းထွက်လာတဲ့အခါမှာသူကအာယုံကြောတွေမှာအနောက်ဆက်ပြီးတယ်နော်အာယုံကြောဆိုတာကဘာလဲဆိုရင်ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့နော်နေရာအတိအသီးကနေပြီးတော့မှ data အချက်လက်တွေကိုကောက်ယူပြီးတော့အုံတော်စီပုတ်ပေးနေတာဖြစ်တယ်ပူရင်ပူတဲ့အကြောင်းအေးရင်အေးတဲ့အကြောင်းဆိုရင်ဆိုတဲ့အကြောင်းနိုင်နာတဲ့အကြောင်းပြော့ရင်ပြော့တဲ့အကြောင်းမိုင်းမာတဲ့အကြောင်းဟုတ်နော်အဲ့လိုပဲအတန်းကျဲကျဲကျောင်းတိုးရင်တိုးတဲ့အကြောင်းခွေးတန်လားအကြောင်းတန်လားဟာစသဖြင့်ပေါ့နော်မျိုးလုံးထဲမှာမြင်ရလဲအနီလာအဝါလာအစိမ်းလာစသည်ပေါ့နော်အဲ့တော့ခန္ဓာကိုယ်မှာရှိရအာယုံခံကရိယာအတိတိကနေပြီးတော့နေရာအတိတိကနေပြီးတော့အုံနောက်ထဲကိုတရင်ချက်လေးတွေပို့ပေးတဲ့အခါမှာအဲ့လိုမျိုးပေါ့ခန္ဓာကိုယ်မှာအပူအေးကွာခြားချက်ဖြစ်လို့မလို့ခန္ဓာကိုယ်ရဲ့အရေပြားပေါ်မှာနော်တရက်စစ်စစ်မှုဖြစ်တဲ့အခါမှာအာယုံကြောရဲ့လှိုင်းတွေကနှောက်ရဖြစ်တယ်အဲ့လိုနှောက်ရဖြစ်တဲ့အခါမှာအုံနောက်ကဆုံးဖြတ်ချက်တွေမှားသွားတယ်အချက်လက်မှားတွေဖြစ်တတ်တယ်ဒါကြောင့်မလို့ခန္ဓာကိုယ်ခုနလိုပေါ့နော်အဲ့တခြားနော်မလိုလားအပ်တဲ့ဝေဒနာတွေလည်းဖြစ်လာတတ်တယ်ညောင်းနာညာတွေလည်းဖြစ်လာတတ်တယ်အာရုံကြောင့်အနောက်ဆက်ကြောင့်နော်အဲ့လိုမျိုးလေးရှိရတာနောက်ပိုင်းကျအုံနောက်အကြောင်းစိတ်အကြောင်းပြောတဲ့အခါကျလို့ရှိရင်ဒါကိုအကျယ်တဝင့်ကျွန်တော်ရှင်းပြပေးမယ်နော်ဒါကြောင့်မလို့လူကရေချိုးရတယ်ရေချိုးတဲ့အခါမှာအပူချေညီသွားတယ်ရေချိုးတဲ့အခါမှာခန္ဓာကိုယ်အပူချေညီသွားဖို့အတွက်ရေကကြာကြာလေးချိုးဖို့လိုတယ်ကျွန်တော်အညာသားချေရေချိုးသူနှစ်ခွက်သုံးခွက်လောက်ပြီးသွားရမယ်မလောက်ရဘူးခန္ဓာကိုယ်ငြိမ်ဟိုကနော်ဟိုအပူချေညီသွားတဲ့အထိဘောနော်ရေကိုကြာကြာလေးချိုးဖို့လိုတယ်ဖြစ်နိုင်ရင်စိမ်ပြီးတော့ချိုးဖို့လိုတယ်အဲ့တော့မြစ်ထဲချောင်းထဲမှာရေစိမ်ပြီးတော့ချိုးတာအိမ်မှာရေကန်တဲ့ဟလာဒီကုနာဘတ်တက်နဲ့ရေချိုးတာမျိုးဟာမျိုးလားဆိုလို့ရှိရင်တော့တော့ပို့ပြီးတော့နော်ဟိုကျမကြီးနဲ့ပို့ပြီးတော့ညညွတ်စေတယ်နော်ညညွတ်စေတယ်တခြားရေကိုစိမ်ပြီးတော့ကြာကြာလေးချိုးဖို့လိုတယ်နော်အဲ့တော့အဲ့လိုချိုးလိုက်ခြင်းအပြင်ခန္ဓာကိုယ်ရဲ့အပူချေတွေနဲ့ညီသွားတဲ့အခါမှာအာယုံကြောတွေရဲ့နော်အချက်လက်ဒေတာစစ်ဆင်းမှုတွေအမှန်ကန်သွားတဲ့အခါမှာနော်တခြားဘလူလာအပ်တဲ့เนาะပါရွင်းတဲ့เนาะအချက်လက်သမင်းပုံမှုတွေမရှိတော့လို့ပုံတော့ရဆုံးဖြတ်ချက်တရားလေးမှန်ကန်သွားတယ်အဲ့ခါမှာကျမကြီးအတွက်ပေါ့เนาะခန္ဓာကိုယ်တိဆောက်ရေးလုပ်ငန်းတွေရပို့ပြီးတော့အစီအစဉ်သွားတယ်အဲ့လိုပဲဖြစ်နေလို့ရှိရင်ရေနွေးလေးနဲ့ချိုးမယ်ပေါ့ရေနွေးလေးနဲ့စိမ်ချိုးမယ်ဆိုလို့ရှိရင်ရေနွေးစိမ်ပြီးချိုးတဲ့အခါမှာတဲ့เนาะသူကနှလုံးခုန်လုံးနှီးပါနှလုံးခုန်လုံးကရေနွေးနဲ့စိမ်ပြီးချိုးမှဆိုရင်နှလုံးခုန်လုံးကနှီးပါကြာကြာလေးချိန်ချိုးမှဆိုရင်ရေနွေးကုန်လုံးနှလုံးကုန်လုံးကနှေးသွားပြီးတော့မှလူက relax ဖြစ်သွားတယ်เนาะအဲ့ဒီသဘောတရားကတော့အပြင်ကအပူကခန္ဓာကိုယ်ထဲကိုဝင်လာတဲ့အခါမှာခန္ဓာကိုယ်မှာအပူမလို့အပ်တဲ့အတွက်ကြောင့်เนาะသွေးလက်ပတ်မှုကိုလျှော့ချပလိုက်နှိမ့်ချပလိုက်တာဖြစ်တယ်เนาะအဲ့တော့ဒါကကျွန်တော်တို့ဒီခန္ဓာကိုယ်ရဲ့ဒီအပူချိန် control system ပါကိုကသူကပါထားပြီးသားဖြစ်တယ်เนาะတမန်အပြင်ပေါ့ဗျာအဲစောင်းနှင်းပါပေါ့စောင်းနှင်းဆိုလို့ရှိရင်အေးတယ်မလားအေးလို့ရှိရင်ပါလေခန္ဓာကိုယ်ရဲ့ခန္ဓာကိုယ်မှာရှိတဲ့အပူတွေကလေထဲကိုလွင့်သွားတာအဲ့လိုလေထဲကိုလွင့်သွားတဲ့ခါကျတော့ခန္ဓာကိုယ်အပူချင်းကျသွားနော်အခါဆောင်ထဲမှာဆောင်လွတ်သွားမှာဆောင်လွတ်သွားလို့ရှိရင်ခန္ဓာကိုယ်ရဲ့အပူချင်းကနော်ကျသွားကျသွားတဲ့ခါမှာဗာလဲအပူတွေကနော်အပြင်ကိုလွင့်ပါသွားတဲ့ခါမှာခန္ဓာကိုယ်အပူချင်းကျသွားတယ်ခန္ဓာကိုယ်ချင်းပြန်တင်ဖို့လိုတယ်အဲ့လိုပြန်တင်ဖို့လိုတဲ့ခါမှာနော်အပူချင်းခန္ဓာကိုယ်ရဲ့အပူချင်းတက်လာဖို့ဆိုတာဗာလဲသွေးစီးဆင်းမှုမြန်ဖို့လိုတယ်အဲ့ခါမှာဗာလဲနှလုံးကပုတ်ခုန်ပေးရတယ်ဒါကြောင့်အဲ့ဒီလိုမှဆောင်လွတ်သွားလို့ရှင်လူကဒိုးသွားဆိုတာအဲ့ဒါပဲเนาะနှလုံးကထခုံလိုက်တာတာမန်အပြင်နှလုံးရဲ့ခုံကရဲ့ standard က82ကြိမ်ဖြစ်တယ်เนาะ1မိနစ်ကို82ကြိမ်ဒါကတာမန်အပြင်လှုပ်ရှားမှုမရှိတဲ့အချိန်မှာရှိရမယ်เนาะနှလုံးခုံလုံးရဲ့ speed ဖြစ်တယ်เนาะဒါပေမဲ့လမ်းလျှောက်လိုက်တယ်ပြေးတယ်ဆိုလို့လမ်းလျှောက်လိုက်တာနဲ့တပြိုင်တည်းပဲเนาะနှလုံးခုံလုံးက80 90 100မြန်မြန်လျှောက်အောင်ပြန်ပြန်လျှောက်သလို100 120 120အဲ့ဒီကနေပြီးတော့မှနော်ပြီးပြီဆိုရင်160 180 180နှလုံးခုန်တော့တက်ပါလားနော်